ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ချန်နယ်ဘီကနေပြန်လည်လို့ကြိုဆိုလိုက်ပါရယ်။ပရိသတ်တွင်အားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ထူးထူးခြားခြားဝစ်စုံလေးနဲ့ဓာတ်ပုံရှိုက်ကိုရင်ပျော်စရာသတင်းကောင်းလေးတစ်ခုကိုပါပြောပြလာရယ်။စူပန်ထရိုစနီးမောင်းနဲ့အကြောင်းပဲဖြစ်ပါရယ်။ပရိသတ်ကြီးတယောက်ဆောင်စူပန်ထရိုကတော့အသားရည်ညိုစိမ့်စိမ့်လေးနဲ့အရင်ချောင်းနဲ့မင်းသ
မင်္ဂလာတက်တန်စန်နေပြေပွဲလေးပဲဖြစ်ပါတယ်။စူပန်ချွန်ရဲ့ခေမုံကိုဥက္ကာကျော်ကသူတို့ဇနီးမောင်နှံရဲ့မင်္ဂလာတက်တန်စန်နေပြေနေ့မှာမင်္ဂလာပွဲထပ်မံကျင်းပမယ့်အကြောင်းနောက်နေ့မင်္ဂလာတက်တန်စန်နေပြေမိမကိုချက်နုံလို့တန်မိုးထားလို့လုံတဲ့လုံတဲ့တာတွေကိုလုံရင်ကိုပိုင်မိသားစုလေးလည်းရှိတာတော့မင်္ဂလာထက်စာအောင်မှမမရေးဆိုပြီးတော့ပြောလာခဲ့တာပဲဖြစ်ပါတယ်။ စူပန်ချွာရဲ့ခေမုံကတော့မိမကိုတန်မိုးထားပြီးချက်နုံလို့အိမ်တော်တဲ့ဆန်နေပြေမှာမင်္ဂလာပွဲထက်လို့အုံးမယ်လို့ဆိုလာတာပဲဖြစ်ပါတယ်။စူပန်ချွာကလည်းခေမုံတည်းရဲ့ထူးထူးခြားခြားစိတ်ကူးဆန္ဒလေးကိုသိရှိရတဲ့အခါမှာတော်တော်လေးအံ့ဩနေရကိုတွေ့ရပါတယ်။စူပန်ချွာဆိုတာနဲ့မြန်မာနိုင်ငံမှာမသိတဲ့သူရှိမယ်လို့မထင်ပါဘူးနော်။ဆန်စုံနဲ့နှစ်ခုတိုင်အောင်လို့အောင်မြင်ကြောကြားခဲ့သူဖြစ်
မြန်မာစစ်အကြီးဆုံးအနုပညာရှင်တွေထဲမှာတယောက်အပါဝင်ပဲဖြစ်ပါတယ်နော်စုပန်ထွားကပြပြောနေတက်တက်သူဖြစ်ပြီးတော့သူတငယ်ချင်းတွေသူ့အနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေချင်သူပဲဖြစ်ပါတယ်စုပန်ထွားကကြောင်ရဆန်ယုံစက်ကောင်နိုင်ကိုလည်းပြပြအောင်တယောက်ဆောင်နိုင်ခဲ့လို့အနုပညာလောကထဲမှာနာမည်တစ်ခုကိုအခိုင်အမာရရှိခဲ့ပါတယ်စုပန်ထွားကအလူအတန်းတွေကိုလည်းရရတူဖြစ်ပြီးတော့ မကြာခဏဆိုသလိုပုံကြီးတွေနဲ့တက်ကြီးရွှေဦးတွေကိုလူတန်းနဲ့ရှိပါတယ်ပရိသတ်တွေကိုအရင်ချက်တဲ့စုပန်ထွားကမကြာခဏဆိုသလိုပုံတလေးတွေတင်ပေးရနေလိုင်းလွင့်နာတွေကိုလည်းပြုလုပ်နေရှိပါတယ်ချန်နယ်ဘီပရိသတ်ကြီးအတွက်တတဲလေးတွေကိုပြန်လဲကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်နော်ပရိသတ်တွေအားလုံးကအနုပညာတတဲလေးတွေကိုပို့ပို့ပပလေးကြည့်ကြနေဆိုရင်တော့ကျမတို့ချန်နယ်လေးကိုလိုင်းအန်